ပုဂ္ဂိုလ်တွေဇန်တိချက်ကျွေမွေးရမြေကိုချစ်မြတ်နိုးချတဲ့တိုင်းတစ်ပါးရောက်နေကြတဲ့ညီလေးတွေညီမလေးတွေအကိုလေးတွေအမလေးတွေကကိုယ်ဇန်တိချက်ကျွေမွေးရမြေကိုမမေကောင်းတော့ကျေးဇူးတရားတွေနဲ့တရားကောင်းကြီးမြတ်ကြီးအစစ်တွေပေးနေတယ်အစစ်လက်ဆောင်တွေပေးနေတယ်ဆိုတာမသိကြဘူးလားမနှက်ဖြန်တပတ်ခါတရားကောင်းကြီးမြတ်ကြီးမနှက်ဖြန်လာတက်ကြီးပူဇော်ပွဲရတပတ်ခါမှာပေးမဲ့တသိန်းနေနှစ်သိန်းနေပစိုးတွေထမိန်တွေကအတုတွေဖိုးတို့ဖွားတို့မှန်လားဟဲ့မြဲလို့လားမမြဲလို့ယနေ့ညပေးတဲ့ဟာတွေကအတုတွေလားအစစ်တွေလားမနှက်ပြန်တောင်းတော့ပေးမဲ့ဟာတွေကအတုတွေလားအစစ်တွေလားတရားအရာတာကိုတွေ့တော့ရင်တခြားအရာတာမေ့သွားမှာပါတဲ့အိုဝန်းနေဘာရတာတွေ့အောင်လုပ်အောင်ပြောစမ်းဘာရတာတွေ့အောင်လုပ်အောင်ဒါဆိုရင်မနှက်ပြန်မယူတော့ဘူးပေါ့တပတ်ခါမယူတော့ဘူးပေါ့အိုဝန်းရေဗမာလူမျိုးကတရားကောင်းကြီးမြတ်ကြီးယူတဲ့သူနဲ့ပေးတဲ့သူနဲ့ဘယ်သူကများလားယူတဲ့သူတွေများလာတယ်မှန်လားဒီထဲမှာမယူခြင်းတဲ့ပုဂ္ဂိုလ်ပါသလားမရခြင်းတဲ့ပုဂ္ဂိုလ်ပါသလားတိုင်းပြည်လုံးမှာပဲတရားကောင်းကြီးမြတ်ကြီးဘာလို့လဲပြန်ကြည့်ကြည့်တော့လူပတ်ဝန်းကျင်အတိုင်းဝိုင်းမှာရှိတာမဟုတ်ဘူးစွန်းဆန်ခန်းနဲ့မေဒီလန်းရှင်အတိုင်းဝိုင်းလေယူတဲ့သူနဲ့ပေးတဲ့သူဘယ်သူများယူတဲ့ဆရာလေးကများတယ်ပေါ့ဒီလိုမဟုတ်လားဒါဆိုရင်စွန်းတပိတ်ခံပြီးတော့တပိတ်ပိုက်ပြီးစွန်းငံထွက်တဲ့သင်္ကန်းကြီးတွေနဲ့တရားကောင်းကြီးမြတ်ကြီးဘုန်းကြီးတွေကယူတဲ့ဘုန်းကြီးနဲ့ပေးတဲ့ဘုန်းကြီးဘယ်သူကများအိုဝန်းနေကတော့ဘာဖယားလို့တာခေါ်ပြီးပြောကြတော့မှန်လားဟဲ့ယူတဲ့သူနဲ့ပေးတဲ့သူဘယ်သူကများယူတဲ့သူကများလာတယ်လောကကြီးကလောဘတွေသိပ်ကြီးလာတယ်တဲ့ဘာလဲတော့ဟဲ့လောဘဆိုတာလိုချင်တာလားပေးချင်တာလားလိုချင်တာဒုံနဲ့ရိုက်လို့ပဲရဓာတ်နဲ့ခုတ်လို့ပဲရဒီလိုရရင်ဒီလိုယူနေတဲ့လောကကြီးဒီလိုရရင်ဒီလိုယူနေတဲ့လူတွေကများဒီလိုရရင်ဒီလိုယူနေတဲ့တရားကောင်းကြီးမြတ်ကြီးဥစ္စလို့လည်းပဲတရားကောင်းကြီးမြတ်ကြီးပုထုဇဉ်လေးဆိုတာတရားကောင်းကြီးမြတ်ကြီးဒီလိုတွေရများအဲ့တော့စကလုံးလေးရိုးလေးပဲပြောလောဘကြီးခြင်းဟာကောင်းသလားလောဘအစွန်းထွက်တဲ့ပုဂ္ဂိုလ်ကိုမြင်ရရင်ရင်ပတ်ထဲမှာအေးချမ်းသလားအေးချမ်းမှုလေဟောတော်ကြည်ပါဦးအိုကြီးဦးမထမ်းမလောဘတွေကိုကြီးနေလိုက်တာအေးညိမလဲမဟုတ်လေရမှာပါဘုန်းကြီးက65ယောက်လို့ပြောပြီးသားပါဟဲ့တိုးမနေပါနဲ့လူမနေပါနဲ့သပင်ကြီးတွေဖြူပြီးတော့အေးညိမလဲအိုဝန်းနေမှန်လားဟဲ့ဟောတော်မြင်ရတာမကောင်းလိုက်တာလောဘကြီးတဲ့ပုဂ္ဂိုလ်ကိုမြင်ရတွေ့ရရင်ရင်ပတ်ထဲမှာအေးချမ်းသလားပူလောင်သလားဒါဆိုရင်တရားကောင်းကြီးမြတ်ကြီးအရာရာကိုချင်းစာကြည့်ကိုယ်စိတ်နဲ့နှိုင်းမယိုင်းစီနဲ့တဲ့အရာရာမှာကောင်းဖို့ဆိုရင်ကိုယ်စိတ်နဲ့နှိုင်းဖို့လိုတယ်အရာရာမှာကောင်းဖို့ဆိုလို့ရှိရင်ကိုယ်စိတ်နဲ့နှိုင်းဖို့လိုတယ်လောဘကြီးတဲ့လူတစ်ယောက်ကိုမြင်ရရင်ရင်ပတ်ထဲမှာအေးချမ်းသလားဒါဆိုရင်ကိုယ်တိုင်လောဘကြီးတဲ့ပုဂ္ဂိုလ်ဘက်မှာကိုရှိနေရင်ကိုယ့်ကိုကြည့်ပြီးတော့ကိုယ့်ကိုမြင်တဲ့ပုဂ္ဂိုလ်ကအေးချမ်းမှုရပါမလားတခါပါမများတခါပါမများငါကိုယ်တိုင်လောဘကြီးနေရင်ငါ့ကိုကြည့်ပြီးတော့ငါပတ်ဝန်းကျင်ကလူတွေကမြင်ရတာအေးချမ်းမှုရမှာမဟုတ်ဘူး။အော်ငါလည်းပူလောင်လိုက်တာလောဘငါလည်းပူလောင်လိုက်တာဆိုပြီးတော့တွေးလိုက်တာအတွေးလေးပြောင်းလိုက်တာနဲ့ဒီလောဘကပူလောင်ခြင်းပဲဒါကြောင့်ငါလောဘရဲ့ဆန့်ကျင်ဘက်ပေးကမ်းခြင်းနဲ့ပဲငါနေမယ်။အိုဝင်းလောဘရဲ့ဆန့်ကျင်ဘက်ကအလောဘဆိုတာကယူခြင်းလားပေးကမ်းခြင်းလားဒါဆိုရင်ယူတာကပူလောင်နေဆိုရင်ပေးမှအေးချမ်းမှာပေါ့ဒါဆိုရင်ယူတဲ့ဘက်မှာနေမှာလားပေးတဲ့ဘက်မှာနေမှာလားအုံဝင်းနေယူတဲ့ဘက်မှာနေမှာလားပေးတဲ့ဘက်မှာနေမှာလားယူရင်လေးမှာပေါ့ယူရင်လေးရင်အောက်ကြမှာပေါ့လေးရင်ပေးရင်ပေါ့မှာပေါ့ရင်အပေါ်တက်မှာပေါ့အိုဝန်းနေတို့ကအောက်မှာနေကျင်တာလားအပေါ်သွားကျင်တာလားဒါဆိုရင်ယူရမှာလားပေးရမှာလားတခါပါဗျာဒီပရိသတ်ကယူတဲ့သူတွေလားပေးတဲ့သူတွေလားဟုတ်လို့လားဟဲ့
တကယ်ဟုတ်လားတကယ်နာမည်မေးတော့ဘူးဦးစောလွန်ဦးလွန်ကြီးပေးတဲ့ပူတော့မလီမင်းညကမိတ်ထီလာဟောလာတာတိမ့်တရာကျော်လောက်ရတယ်လုံးလေစမ်းမှာဒီနာပုံလိုက်ပါမယ်အခုကားပေါ်မှာပါလာဟမ်မဟုတ်ဘူးကျုပ်ရတဲ့ဟုတ်စာကိုဒီနေ့ညပုံလိုက်ပြီးတော့ဒီเจ้าဆရာတော်ကိုအကုန်လှူလိုက်မယ်ပြီးကျုပ်လည်းအပေါ်သွားချင်လို့လေဒီပရိသတ်တွေကလည်းဘယ်သွားချင်တာဦးစင်းကလည်းပဲပါလာတဲ့ဟာလေးနဲ့ဒီမှာအိုင်ပလေးကလည်း100လောက်တန်းလောက်တယ်200လောက်ပုံလိုက်ပြီးဒီပေါ်မှာသဘောတရားကဒီเจ้าဆရာတော်ကိုလှူရမှာကျုပ်ကိုလှူရမှာမဟုတ်ဘူးဦးလွန်ရေဦးလွန်အိမ်တိုင်းမင်းမနေနဲ့ဦးလွန်ကလည်းအောက်သွားချင်တာလားပေါ်သွားချင်တာလားပေါ်သွားခြင်းအိမ်တိုင်းမင်းမနေနဲ့ပါလာတာလေးတွေပဲချွတ်ပြီးတော့ဒီနားပုံလိုက်ကြအောင်လားကဲကျုပ်လည်းပါလာတာတွေအကုန်ပုံလိုက်ပြီကဲဒီနားမှာ200ရှိပေါ့ဦးလွန်ကြီးကဲခမရစံပုံလိုက်ကဲနောက်ကလူတွေလိုက်လာလိမ့်မယ်ဒီเจ้าဆရာတော်ဘုရားရဲ့သာသနာပြုလုပ်ငန်းတွေအကုန်ပြီးသွားအောင်လုပ်ကဲအပေါ်သွားခြင်းနဲ့သူမှန်တယ်မြတ်ကြွတော်မူကြပါဦးလွန်ကြီးလုပ်လိုက်လေထိတ်ကနေနိုင်လေးဖြစ်ဖြစ်လက်စွပ်လေးဖြစ်ဖြစ်လေအိုးဝန်းနေဒါကြောင့်ပြောတာဗောတခါကြီးတခါမကြီးမြတ်ဦးဇင်းတို့ဗမာတွေကဒါပဲပါတယ်ဒါမပေါ့ဘာပဲပါမှန်ပါဖေဟာဟုတ်ပါဖေဟာရောက်ချင်ကြောင်းပါဖေဟာတွားချင်ပါတယ်ဖေဟာနဲ့ဘာပဲပါလာလေတွားကြအောင်အတူတူတွားကြအောင်ဒီမှာကျုပ်က200အရင်ပုံလိုက်ပြီဒီเจ้าဆရာတော်ဘုရားကိုလူခဲ့ပါဦးစင်းကိုတစ်ချက်မှလူစရာမလိုဘူးဒီမှာဆရာတော်ဘုရားလမ်းနေခင်းပြီးတော့သာသနာပြုနေတာညီတော်နောင်တော်တွေခင်းနေတာလားအကုန်ပုံလိုက်ကြအပေါ်သွားကြမယ်အတူတူပေးမပေါ့မှာဗါလဲတော့ပြောစမ်းပါနဲ့တော့ယူရင်ပါနဲ့တော့လေးရင်ပဲကြံ့ပေးမှပဲသွားမှာတို့ကပဲသွားကျင်တာဟေးရောက်ပါလိမ့်မယ်အာကြီးအခုဒီအပေါ်ကမလျှော်သေးဘူးရောက်ပါလိမ့်မယ်အာကြီးသွားကျင်တယ်လို့လည်းပြောသေးတယောက်မှလည်းထမလာသေးဘူးတဲ့အုံဝင်းနေဒါဆိုရင်တော်ကောင်းတို့ဦးဇင်းတို့တို့ရတော်ကောင်းကြီးမြေယူတန်းဘက်မှာနေတာတို့များနေတယ်ဆိုတာမသိကြဘူးလားဒီလိုရလောကကြီးကဒီလိုယူနေတာတကယ်ကြီးလောကကြီးကဒီလိုရရင်ဒီလိုယူနေတာမယုံမရှိနဲ့မှန်လားရဲ့ဒုံးနဲ့ရိုက်လို့ရရင်ဒုံးနဲ့ရိုက်ပြီးယူတာဓာတ်နဲ့ခုတ်လို့ရရင်ဓာတ်နဲ့ခုတ်ပြီးယူကြလိုချင်စိတ်ကိုမထိန်နိုင်ရင်ပြဿနာတက်တယ်နော်တခါတခါပါမလားလိုချင်စိတ်ကိုမထိန်နိုင်ရင်မနဲ့တော့ကျန်တာမပြောနဲ့ဗျာဒီထဲမှာမဲခွဲကြည့်လိုက်တခါကြီးတို့ဒီမှာတခါကြီးပြိဿတွေတခါကြီးများမဟောရတဲ့နတ်ကတော်ကြီးတွေလို့နေနေဖြေကြအောင်တခါကြီးတို့တခါပြိဿတွေထဲမှာယူတဲ့တခါနဲ့ပေးတဲ့တခါမတူပါများဟောတခါမကြီးများတို့တခါမကြီးပြိဿတွေတွေကိုယူတဲ့တခါမနဲ့ပေးတဲ့တခါမတူပါများလိန်ရင်သွားကျိုးမှာနော်လိန်ရင်သွားကျိုးမှာအကုန်းလိုက်ကိုကျွတ်ထွက်မှာအိုးဝန်းနေယူတဲ့သူနဲ့ပေးတဲ့သူဘယ်သူကများယူတဲ့တက္ကမများတယ်မဟုတ်လားအိုးဝန်းနေခေါ်လိုက်စမ်းဖုံဖယားလို့ဗျာမေးစမ်းဘုန်းကြီးတို့ကယူတဲ့ဘုန်းကြီးနဲ့ပေးတဲ့ဘုန်းကြီးဘယ်သူများတဲ့တုံးလို့ဒါမှညီများမှလေဟောတဲ့သူရောနာတဲ့သူရောမှန်လားဘုန်းကြီးတွေလည်းယူတယ်ဘုန်းကြီးကများတာပဲဟိုမှာဆရာလေးတွေပါတယ်ခေါ်စမ်းဆရာလေးများလို့ဆရာလေးတို့ထူဖရားလို့ထူဒါမှညီမြပါလေမှန်လားနေပေါင်းစုံလူမျိုးပေါင်းစုံအလုံးဘာသာပေါင်းစုံတော်ကောင်းကြီးမြတ်ရေယဟန်လူအလုံးကယူတဲ့ဘက်မှာတော်ကောင်းကြီးမြတ်ရေများနေကြတယ်မှန်လားဒါကြောင့်လေးနေတော့အောက်ရောက်တာတွေမများဘူးလားပေးတဲ့ဘက်မှာနေဖို့မလိုဘူးလားဒါလေးပြောချင်တာပါအဆိုးထဲမှာတို့ကဘာရှာရမှာလောဘကတရားဆိုးပဲလေတရားဆိုးရင်စัญญင်ဘက်ကိုအကောင်းရှာလိုက်တော့တရားကောင်းတွေးဖို့ဆိုရင်ယူရမှာလားပေးရမှာလားဒီလိုရရင်ဒီလိုမယူနဲ့တခါကြီးမှန်လားဟိုတုန်းကဒီနေ့ညဦးဇင်းကဒီမှာပဲကျင်းပါဆိုတော့ကျုပ်ကတညာလုံးဟောမှာအိုးဝင်းနေမနေ့ပြန်ကအေးရဝရီတိုင်းမှာညောင်တုံးဆိုတာနီးတယ်ပြဿနာမရှိဘူးအဲ့တော့ဘာပဲပြောဦးဇင်းတို့ကအေးအေးဆေးဆေးလေးပြောပြရစေတရားကောင်းကြီးမြတ်ကြီးဟိုတုန်းက
မန္တလေး